2015年မုံချောင်းရေကြီးရဲ့တဲနှုံများပို့မှုကြောင့်ရွာလုံးကျောက်ပြောင်းရွှေ့ခဲ့ရတဲ့မကွေးတိုင်းဒေသကြီးစေထုပ်တာမြို့နယ်ပွင့်တောက်ကျေးရွာရွာဦးကျောင်းနဲ့အိုလာ21ရက်နေ့ဟွာကောင်လာပြင်းနေ့ကလေမင်းမီဒီယာဂရုမှာငါးချိန်မြောက်ဝါဆိုသင်္ကန်းကတ်လူငယ်ပြီးကျေးရွာနေပြည်သူများအတွက်ဆံများလူရန်ပေးခဲ့ကြောင်းသိရပါတယ်။အင်ဂျင်နီယာကျော်စီသောပွင့်တောက်ကျေးရွာသည်2015ခုနှစ်ဇူလိုင်လကုန်ပိ
Todo jia mia go mula jia yi anau tang ba shi komien bo do biang shi gaya jang di ya ba re. Todo jiebe chong dui ni zeng ga le, lebe mi jia gu ne se na shen lu shen mia, jiebe lu dan mu si zeng ga, san si ne lu dong gong bi si mia lu dan ge jang. Jia biang shi bi jen nui, su ba si zeng ga bin, jia ting tang dan, pong lo ji jang gu di sao lu dan ge jang. To bin lebe mi jia gu mi da zu we mia ga, ting da song, jie sen du da su ne, na jie shi su pia mia gu lu dan ge jang. ပေါ်တော့ကြီးကြောင့်တိစောက်ပြီးစီးခဲ့သည့်2005ခုနှစ်မှာစ၍အလဲမဲမီဒီယာဂရုကအဆိုပါကြောင်းတွင်နှစ်ဆင်ဝါဆိုသင်္ကန်းကပ်၍ဝါကျောက်ကာလတွင်လည်းကထင်သင်္ကန်းကပ်အလှူတော်ကိုကျင်းပလေ့ရှိကြောင်းသိရပါသည်